စီစဉ်ကျွန်တော်စီစဉ်နောက်ဆုံးတစ်ပုတ်အနေနဲ့ကျွန်တော်ရထား33နဲ့မိမဆိုတဲ့တခြင်းလေးနဲ့ပြောပြပါမယ်ပြီးတော့ကျွန်တော်တို့ရေကျွန်တော်တို့ရဲ့ပွဲလေးကိုအခုလိုချိန်ပေးပြီးတော့အားလုံးအားပေးကြတဲ့မိတ်ဆွေတွေဘောလာတွေပြည်သက်တွေအားလုံးကိုအရင်လေးစားပါတယ်ကျေးဇူးလေးတင်ပါတယ်ဒီယောဂဇူတွေအကြောင်းမျိုးမျိုးတွေကြားတဲ့အနေမှာကြော်ဖြတ်ခဲ့တဲ့အချိန်ကြရင်ကျွန်တော်တို့အပြင်မှာထပ်ဆုံကြမယ်လေနော်โอเคကျွန်တော်မိမဆိုတဲ့တခြင်းလေးနဲ့နှုတ်ဆက်ခင်ပါမယ်ဆုံးရတော့တဲ့ရင်ခုံတယ်လို့ထင်ချုံမြားခဲ့တုံရင်နေတော့ဒီခါမှမသိတဲ့တော့ချင်အူချောင်းရုံစိတ်ကနေထိုင်စေတယ်ထိုင်လာမှုကသိစေနိုင်တယ်အားလုံးပြောတဲ့အချက်ကဒီလိုမျိုးလားYes, on it, oh, I can't cut and we'll on it, oh, don't get like that, I ain't chill out. Oh, man, be get a little bit on it, oh, man, be tired, a little young on it, oh, man, be on my, she turned on the wall.ကျဆုံးမယ်ပေါ်တိုင်းပြဆုံးမယ်နော်